Ma yang hazir nakuni walula zambi netam sikuni panalawai. Chowye ni niya. Chidura sin eka maha bandita mogo siyaro piyadi hi liyan chanda. Kataan kataan yuk niya shwi nyuk mogo vipadana. Liyaro piya bwayi chanda adwe nai. คนเส้นชาวจีนเนี่ยเดียสักคำเว้นสักคำเว้นเดียนานเจ้าอย่างนั้นเจ้าโยกิตรอเสียเนี่ยอารมณ์สิฉันตาจีกุยเจ้ามาจีพิสุตตอนนี้พระเจ้าพบเจ้าตามเป็นสัตย์ยามยังกูนาเรนานัยยาวาจีนาเรใจเนี่ยตีจ้าวาจีตีเรใจเนี่ยดีบวบดีขันดานุสุญญ์ยังนี้ กุรุขะกุเลสะติอ๋อจิตยังโยกความยาอันสุขในยาวาสีลุชิวจวะเมตตาพุทธะปิเลปะฮะที่สารยาเราลูกพ่อจ้ายานะอนันต์โกอินเจสุเชมยาเชจยาโตพยาเยรนาเตยาเยรนาตังกาเยรนาเยรนาเราเนี่ยต้องมาเรียนถูกปะมีพระ เสียงที่เจสุเสียงบ่าวดูอาผู้จ่อเจสุสัตว์ต่ออาเช่นละก้าวผู้ที่เจ้ามาดูยันนี่เดียนาจ่อยเอาได้จ่อต่อตันตระอิสุยดอมยูดอบ่าวดูอาเจสุสัตว์ต่ออันนี้เนี่ยพอจะต่อมาใช่ไหมเกี่ยงอารมณ์ตัวเราบ่าวดูเนี่ยไม่มีดูเยอะไม่มีมันเยอะมันก็สัตว์ต่อตันนี้เดียะ มาเชื่อว่าเราสวยแล้วนะเล็กแค่ทามีดอกที่ว่าที่ขันดานี่มาส่วนใหญ่ที่มุกเกี่ยมยังอู้อ่ะชูใจว่าลูกเชื่อว่าลีซานส่วนใหญ่ใจประมาณเนาะเดี๋ยวนี้ลูกยังสังเวชเชื่อว่าเป็นจระที่นี่สิ่งนี้คนนี้พี่เดียวเอาเงี้ยพี่บอกนะ เราเดียสักคำว่าพี่เราโดนลูกพี่ละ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 พ
အထုတ်ရတယ်တရားမှန်ပါဗျာတခါကာယသမီးရေစီဝါရေဆိုတာဘဝမြတ်စွာဘုရားတရားမှာလုံလာတာပြီးတယ်လို့များရှိတာရှိပါဗျာဒီတရားအထုတ်တဲ့အလုပ်ကြတော့ပြီးအောင်လုပ်လို့ပြီးပါဗျာရမရရပါဗျာဘယ်ကျင့်ကြုံမှာဒီလက်ထက်ကဘုရားရဲ့အဆုံးအမကိုခံယူပြီးတော့တရားထုတ်ကြတဲ့ယဟန်တော်လေးနောက်ဆုံးသူတို့လိုရာပန်းနိုင်ကြီးမြောက်တော်တဲ့ခါဘုရားကိုလျှောက်တရင်ဝါလာဖြစ်ပြီးဆိုဘုရားထံသွားကြတော့ပြီးတော့ခိနာဇာတိတပည့်တော်တို့ဇာတိဆိုတဲ့နောက်တစ်ခါဗုဒ္ဓတန်တေနေရခြင်းဒုက္ခခိနာကုန်သွားပြီဘုရားဇာတိဒုက္ခလေးနောက်တော့ပြန်ပြီးဇာတိရเสียအကြောင်းရှိတော့ဘူးဝုသိတံဇဝါစရိယံရတ္တောအချင်းနေကျင့်သုံးပြီးပါပြီ။ဟောဒီအချင်းမြတ်ကြီးဟာလမ်းဆုံးရှိမရှိ။ရှိပါဗျာ။ဘယ်လိုရွေးချယ်ရဖို့ပေါ့။ဒီနေ့နောက်ဆုံးနေ့ဆိုတော့အဲအိဉ္ဇံဒီချင်းဟာမာတန်းတော်တရားပေါ့။မှန်ပါဗျာ။ဟုတ်။ဘာလို့မာရတယ်ဘိဗေကရောက်ကြတော့ပါမှန်ပါပါခင်ဗျာ။ဒီရောက်တော့သာအယုံ၊ဒီအယုံ၊ပစ္စည်းအယုံ၊ငါးပါးအယုံကမ္မဂုဏ်ရှားတဲ့ပြန်သွားတော့ပါလေ။မှန်ပါပါ။အဲ့တော့ဒီကမှာလို့အချိန်ကြီးတရားအယုံနဲ့ညီလို့မရပါဘူး။ဘယ်ရတော့ဘိတတ်တဲ့ဘိဗေကြီးအောက်ကိုပြန်ရောက်သွားကြတော့မှဖြစ်တဲ့တွေ့မမေ့အောင်ဒီနေ့ဇင်းတော့စစ်စစ်ပေးရမှာ။မှန်ပါပါ။အဲ့တော့သတ္တလုံးတတံတရားလုံးပေါ့။ဦးဇင်းတို့လုံလာပြကြတယ်။သ
တိုင်းသမီးရေစီးပွားရေအလုပ်ရေလမ်းဆုံးမရှိဘူးမပြီးနိုင်ဘူးငွေရှိဥစ္စာတဏဘလောက်ရလို့ပြည့်စုံပြီလို့ရှာကြည့်လေခြေရာကြည့်လေဆိုပြီးတော့ရှာရဖွေးရလောင်းတာတယ်လို့ရှိပါဘူးအမေဒီသားသမီးအရေးကတော့ပြောတော့ဒီတော့ဝဒီသားသမီးတွေပြောရုံရင်ကန်ရင်သိနောက်ဘဝကျတော့နောက်သားသမီးတွေပြောရုံရကန်ရပြန်ပြီးတယ်လို့ရှိပါဘူးဒါပေမဲ့သတ္တန်တရားလုံးဝသိလို့ဆိုတော့ကောင်းတော့ကအဆုံးရှိတဲ့အလုပ်တွေလုပ်လာတာဆုံးမရှိတဲ့အလုပ်တွေလုပ်ဆုံးရှိတဲ့အလုပ်မပြီးနိုင်တာကိုလုပ်မှန်ပါဗျာဟင်မပြီးနိုင်တဲ့ဇွဲသိကောင်းတာနော်မှန်ပါဗျာဟမ်ဇေယောင်းနေတယ်ဆိုရင်မနေ့လင်းလာဇေသွားဖို့လုံလာဝရိယမျိုးသားတရားအထုတ်တဲ့နေရာထားရင်တော်ဆင်းပြေမှန်ပါဗျာအဲ့တော့ဇေယောင်းလုံးကပြန်မခံခဲ့တော့တရားအထုတ်တဲ့ခါကျမှအခါနာရတာနဲ့ဖင်နာရတာနဲ့တို့မှာဟမ်သဘောပါလားပါပါလားအဲ့ဒါကောင်းသေးလိုက်ဟုတ်လားလဲလိုက်လဲလိုက်ပေါ့လေဒါနဲ့ရှင်းဖို့မရောက်နိုင်ဒီတော့ဒီလိုပြန်စဉ်းစားတန်လျာတစ်ခွင်လုံးမှာအားထုတ်ခြင်းလာလွယ်ခဲ့ရတယ်လို့ဆိုရင်မှန်လားမှန်ပါဘူးခင်ဗျာမှန်ပါတယ်မှန်ပါခင်ဗျာအဲ့တော့မလွယ်ရအောင်ဘုရားရှင်ကိုယ်တော်မြတ်ကြီးဆုံးမထားတာရှိတယ်။တကယ်ဆုံးမတာကတော့ဒီတရားကိုခေါ်တာရှင်အနန္ဒာကခေါ်တယ်။ဒါပေမဲ့ရှင်အနန္ဒာခေါ်တယ်ဆိုတာဘုသူ့လိုကြပဲ။ဘုရားရှင်ပါဗျာ။ဘုသူ့ပါဠိတော်ကြီးမှာပါတယ်။အဲ့တော့အာထုတ်ခြင်း၄မျိုးရှိတယ်။ဒါလည်းအာထုတ်ခြင်း၄မျိုးပါဗျာ။၄မျိုး၄မျိုး။အဲ့တော့ပထမ၃မျိုးကသီလစင်ကြယ်အောင်အထုတ်ခြင်းဘာလဲသီလစင်ကြယ်အောင်အထုတ်ခြင်းသီလစင်ကြယ်အောင်အထုတ်ခြင်းနောက်တစ်မျိုးကစိတ်စင်ကြယ်အောင်အထုတ်ခြင်းနောက်တစ်ခုကစိတ်စင်ကြယ်အောင်အထုတ်ခြင်းဟုတ်ပြီနောက်တစ်မျိုးကအယူစင်ကြယ်အောင်အထုတ်ခြင်းနောက်တစ်မျိုးကအယူစင်ကြယ်အောင်အထုတ်ခြင်းဟုတ်နောက်ဆုံးတစ်မျိုးကလုံလောက်ခြင်းစင်ကြယ်အောင်အထုတ်ခြင်းပြန်ပြောကြည့်အောင်ဒီကသီလစင်ကြယ်အောင်အထုတ်ခြင်းဒီကစိတ်စင်ကြယ်အောင်အထုတ်ခြင်းဒီကအယူစင်ကြယ်အောင်အထုတ်ခြင်းဒီကလုံလောက်ခြင်းအောင်လုံလောက်ခြင်းစင်ကြယ်အောင်အထုတ်ခြင်းတို့ပြီးတော့လောကမှာအရှုံးမရှိတဲ့အထုတ်ခြင်း၄မျိုးဘာလဲလဲအရှုံးမရှိတဲ့အထုတ်ခြင်း၄မျိုးပါဒီလိုမျိုးအတော့ရှုံးရှိကြပါဘုရားဘုရားတို့တိုင်းသမီးရေးစီပါရေးရတော့အရှုံးကြီးပဲအပြတ်တခုမှမရှိပါဘူးဟင်တို့ကြောခံပြီးလဲကျွေးရတယ်ယေရှုတင်လာဆိုလည်းမတည်ကိုယ်လည်းဘာကြောင့်အကျွေးတွေတင်သွားတော့ဆိုဒေဝကျွေးတယ်ရှင်းတယ်ရှင်းပါဘူးဘုရားဘုရားမရှိပါဘူးသီလစင်ကြောသီလဆိုတာကိုယ်ချင်းတရားဘုရားပါတိမောကသံဝရသီလဝါရိကသီလဇာရိကသီလပေါ့လေအဲ့တော့ခုလူတွေနေနဲ့ဆိုရင်အနည်းဆုံးဘယ်လောက်ပါမိမိသီလကိုမိမိစစ်ဆေးပြီးတော့မစင်ကြယ်လေးရင်စင်ကြယ်အောင်အထုတ်မယ်စင်ကြယ်ချားရင်ပညာနဲ့စင်ကြယ်ပြီးတော့စင်ကြယ်တဲ့စင်ကြယ်အောင်အထုတ်ဒီနေရာမှာသကားလေးတစ်လုံးတိုးလာပညာနဲ့စင်ကြယ်ပါလေပညာနဲ့ဆင်ခြင်ပြီးတော့ဆိုတာကကဲငါသမားအသက်သက်တဲ့လောက်ကိုရှောင်နေငါတသက်တာမှာငါစောင့်ထိတ်တဲ့အချိန်ကစပြီးငါတပ်ဘူးသလားကြည့်အဘကောင်မဟုတ်တော့ဘူးငါတိရက်တဲ့ဘာကောင်မှအသေးကြီးမခံခဲ့ဘူးအဟုတ်ဘူးသူများအသက်မတတ်ခြင်းလောက်ကောင်းလိုက်တာအဲ့တော့ဒီလိုအသက်မတတ်တဲ့အလုပ်ကိုငါဒီတဲ့ဆင်ခြင်အောင်ကြိုးစားမယ်ပညာနဲ့စင်ကြယ်ဘာနဲ့စင်ကြယ်ပညာနဲ့စင်ကြယ်ပညာဆိုတာဘာလို့ဆိုလဲကောင်းတော်ဘုရားကောင်းအဆိုးအကြောင်းတော်ဘုရားဝိပန်ဘုဝိပန်ဘုပညာဆိုတာဝိပန်ဘုဘုရားပ
ညာရှိသူမှအကောင်းဆုံးကိုဝေဖန်နိုင်ရှင်းနော်ရှင်းပါပါဘုရားအမှားအမှန်ကိုပညာရှိမှဝေဖန်နိုင်ပညာမရှိတဲ့ပုဂ္ဂိုလ်ဟာကိုလုံးနေတဲ့အလုံးမှားသလားမှန်လားမသိဘူးကိုချစ်နေတဲ့အချင်းမှားသလားမှန်လားမသိဘူးအဲ့တော့ပညာနဲ့စင်ကြင်ရွေးဆိုတဲ့စကားလုံးဟာဒီလိုဒီလိုပြောချင်တာအိပ်ကားအဲ့တော့ဒီနေ့ရင်းသားကပြန်တော့မယ်နော်အိမ်ပြန်ရောက်သွားတဲ့အခါတို့ဘယ်ကပြန်လာသိကားပြန်ပါဗျာဒါပြန်တော်ဝဘုရဲ့အချင်းသီလသည်ရထဲရရွာတွေရလူတွေရသီလနဲ့နိုင်ရှင်ဘယ်သူကသာရဘုရားသာရဟာရင်းသားကပြန်လာတာတို့တင်းပြောလို့ငါပြောနေလို့ဖြစ်ဘူးမှန်ပါဗျာသူမြေဆောင်ဖို့လို့ငါမြေဆောင်ဖို့လို့မဖြစ်ဘူးသူစကားစင်းစင်းပြောလို့ငါစင်းစင်းပြောလို့မဖြစ်ဘူးရှင်းလားရှင်းပါဘူးဘောပေါက်ပါလားဒီကစင်ကြယ်အောင်ငါအားထုတ်ပြီးနေမယ်ငါဆိုရင်ရိတ်သာရှိတဲ့သိက္ခာမရကြရအောင်ရှင်းပါဗျာရှင်းပါဗျာဟုတ်ပြီနော်ရှင်းပါဗျာရိတ်သာရှိတဲ့သိက္ခာမရကြရအောင်ကျေးဇူးရှင်ဘုက္ခုဆရာတော်ဘုရားကြီးနဲ့သိက္ခာမရကြရအောင်သာသနာတော်လေသိက္ခာပုဒ်ရရှိဘူးရှင်းလားရှင်းပါဘူးရှင်းပါမလားရှင်းပါတယ်ဘုရားဘုရားမြေကတော့တိုင်းဒီလုံးလိုက်ပြီးတိုင်းဒီလုံးနိုင်နေကျုပ်ရဲ့သားကြောင့်ကျုပ်မနိုင်နော်ယေသမားနဲ့ဘယ်သမားလဲဒီဘယ်နှလုံးသမားလဲအဲတော့မိသားခေါ်တယ်ဗျာခေါ်လာတာအဲ့တော့ခုခင်ဗျားတို့နိုင်မလားလို့ဒီလိုကြည့်နော်နိုင်ပါဘူးရှင်းနိုင်ပါရှင်းနိုင်ပါဘူးပြောတော့ပြောရတယ်ဘုရားရာဘုရားနော်သို့တော့ကိုတန်ဘိုးကိုထားတယ်မှာမှန်ပါပါဘုရားရှင်းလားရှင်းပါပါဘုရားကိုတန်ဘိုးကိုထားကိုကိုကိုမတန်ဘိုးမထားရင်ဒီပုဂ္ဂိုလ်ကိုလူလိမ္မာပေါ်မလားဒီမိုက်ပေါ်မလားမှန်ပါပါဘုရားတကယ်သတိထားမှန်ပါပါငါတို့ဒီဟာကာမလူမဟုတ်တော့မင်းဂျိုးပေါက်လာလို့ဘာဟုတ်ဘာလို့လာတရားစကားဝင်အမှုတာလေအပြောဆိုကစစကားမဝင်လည်းကကိုပြောချင်တယ်လို့ပြောပြောလို့ကြင်ကြင်နေဟင်ဒီလိုစကားကပြန်လာပြောလို့ချင်းတယ်လို့ပြောလို့မပြောဘူးဂျီနာကလားဂျီနာပါဗျာဘောပေါက်လားအေးဘယ်လိုနော်ဒီမှာတော့ဘုသူမြတ်တွေဆိုမကောင်းတာများတယ်ရှင်းလားရှင်းပါရဲ့ဘုရားသမဂုံကိုကပြန်ပြီးတော့ချင်းမှန်ပါငါတို့အတွက်လည်းငါတို့ဆရာလည်းသိက္ခာမကြတယ်ငါတို့ရိတ်တာကြီးလည်းသိက္ခာမကြပါဘူးပဒါမျိုးမှာဒီရိတ်တာကြီးဖြစ်လာအောင်လုပ်ရတာတွဲတာဘုရားအာလုံးတက်ကြီးလက်ကြီးဝိုင်းဝန်းပြီးတော့ဂျိုးပန်းနေကြလို့မဆုံးမနဲ့ဂျိုးစားနေကြလို့ငါတို့မှာတရားအထုတ်ရနေရာလေးတစ်ခုရရှင်းလားနော်ရသွေညွန်ကပြန်လာသူဟာလိမ္မာပိသာယဉ်ချေးပိသာသိမ့်မွေပိသာပုဂ္ဂိုလ်တွေရှင်းလားဘုရားနုညာပိသာပုဂ္ဂိုလ်တွေရှင်းလားဘုရားဤသာပြန်သမိဆုံအောင်ဆွဲအော်ဆဲနေရင်တော့သိစင်မပြေဘူးဘုရားရှင်းလားရှင်းပါဘုရားအဲ့တော့ဘာဆင်ချေအောင်ရှင်းလားဆင်ချေအောင်အားထုတ်အောင်စင်ကြယ်ပြီးပြီးတော့ကိုယ့်ကိုယ်ကိုယုံကြည်ထားရတဲ့ပညာနဲ့စင်ကြယ်ပါဗျာစင်ကြယ်ရီချက်စင်ကြယ်အောင်အားဖို့ပါဗျာပါပါဗျာတဲ့ဒါလို့ဆိုရင်အားလုံးနားလည်ပါဗျာနော်စိတ်စင်ကြယ်အောင်အားထုတ်ပါလေစိတ်စင်ကြယ်အောင်စိတ်စင်ကြယ်အောင်အားထုတ်မယ်ဆိုတော့အခုအာနာပါနကမ္မထာန်လေးကိုလောက်ကြအောင်ပါပါဗျာဝိနေတိဘယ်လိုချလို့ဒီရှုနေတဲ့အချိန်မှာတခြားတော့ဘာစိတ်ကြီးပေါ်ခံလဲ။ဘာစိတ်မှာပေါ်ခံ။ဘယ်အာယုံနဲ့ကျဆင်းမလဲ။ဘယ်အာယုံ။ဘယ်အာယုံမှကျဆင်းလို့ပါလဲဝင်လေ။ဒီအာယုံလေးနဲ့ပဲနေမယ်ဆိုတော့ကိုယ်စိတ်ထဲမှာလောဘဒေါသမောဟကိလေသာတွေ။ရှိလား။ရှိပါဘူး။အဲ့တော့စာတိုင်းမှာကတော့ပထမဇာဒုတိယဇာတတိယဇာသရုပ်ထဇာကြည့်အောင်။ဇာတမာဘတ်တွေဝင်စားနိုင်အောင်ပြုသားမယ်။ဝေသာနိုင်ပြီဆိုရင်လည်းပညာနဲ့ဆင်ခြင်၍ဘာနဲ့ဆင်ခြင်ပညာနဲ့ဆင်ခြင်ပါဘယ်လိုများကြလို့ဒီလိုပါ
တန်ရှင်းစင်ကြယ်မှုရှိတဲ့စိတ်မစင်ကြယ်တဲ့စိတ်ဘယ်ဟာတန်ဖို့ရှိတယ်။ဟုတ်ပြီ။မစင်ကြယ်တဲ့စိတ်နဲ့စင်ကြယ်တဲ့စိတ်ဘယ်ဟာကအေးချမ်းလဲ။စင်ကြယ်တဲ့စိတ်ပါဗျာ။ဒီလင်းကလေးတော့9ရက်တာလေးလာနေတယ်။အရက်သေးကအိမ်မှာရှိတဲ့ပြဿနာတွေကုန်ကောင်းတယ်မှာဖယ်ထုတ်ထားနိုင်ခဲ့တယ်ဆိုရင်ပြောတဲ့အတိုင်းသာအားထုတ်လို့နိုင်တဲ့တရားလေးတွေမှာပဲအာယုံရောက်နေရင်ကာဝမရဘူးလင်းဘူးပစ္စည်းပု္ပ္ပာအကုသိုလ်ကိုခொနည်းပြောမှာဘာဖြစ်လဲရေးနေပါဗျာဒီလိုကပြန်မှာကိုပြန်နေပါဗျာဟမ်ဘာလို့အကုရောလဲဗျာဒီတော့ပညာနဲ့စင်ကြီးလို့ဆိုတော့ဒီအေးချင်းဟာရိတ်သာရောက်လို့အေးတာလားဟုတ်ပါဘူးခင်ဗျာရှင်းဆုံးပဲမှန်ပါဗျာရိတ်သာရောက်လို့ဤလားဟုတ်ပါဘူးခင်ဗျာရိတ်သာရောက်လို့ဆိုဥပ္ပိညာတာမိတော်တော်အေးရောပေါ့ဘုရားတို့ပေါ်တော့ပါနဲ့မြစ်တောင်တို့ခင်ဗျာမေးရှာဟမ်ဒါပြင်ရိတ်သာမေးတာတော့သိရှာရှင်းလားဘယ်နေရာကအေးလားတရားပါစေရှင်ပါဘာနာလိုက်စမ်းပါအဲ့ဒါလိုဘာနာလိုက်စမ်းပါဒီမှာစိတ်စင်ကြယ်ရောက်ပြောနေတာဘယ်နေရာမှာအေးမှလဲဆိုစိတ်စင်ကြယ်မှာအေးစိတ်စင်ကြယ်သူတယောက်တို့ကဘယ်နေရာနေနေတရားနေလေကိုယ်ရဲ့နေရာနေလေတရားပါဘုရားအေးနေရာနေလေတရားပါဘုရားစိတ်စင်ကြယ်သူတယောက်ကြတော့လုံလုံရှိသောတာဖြစ်တယ်ဟမ်ရှင်ရှင်းပါရဲ့ဗျာလုံးလုံးရှိလောဘဖြစ်နေပြီနည်းနည်းလေးမှအပေါင်းပြောလိုက်တဲ့ဘယ်စင်လေးကဘလို့လာလဲဘာလည်းကဘလို့ကောင်းတာလိုချင်ပြီစိတ်မစင်ကြယ်သူကစိတ်စင်ကြယ်သူကတော့ဟောအာရုံတွေပဲဖြစ်ပြီဘုရားဘုရားလို့ဆိုရင်တမာတိယူယူထားတာဝိပဿနာလမ်းကြောင်းတင်လာတာလောကမှာဘာမရဲ့လဲမမေးမသွားနဲ့ဒီလိုမေးဘူးဘုရားအာမေဘုရားမှာရှင်းလားရှင်းပါဗျာ။ဒါမင်းလေ။ဘယ်ဟာပိုင်လဲ။ဘယ်ဟာပိုင်လဲ။ဒီခေတ်ကချမ်းသာ။လောကကြီးဒုက္ခသစ္စာ။မှန်ပါဗျာ။လောကလောကဆိုတဲ့လောကကြီးကဘာသစ္စာ။ဒုက္ခသစ္စာ။အကောင်းကြီးကသစ္စာ။ရှင်းပါဗျာ။အကောင်းမျော်နေပြန်မှန်းတာ။မှန်ပါဗျာ။ရှင်းရလား။ရှင်းပါဗျာ။အဲ့တော့စိတ်ကိုစင်ကြယ်အောင်ပညာနဲ့စင်ကြင်ပြီးတော့ဩစိတ်ကလေးအေးချမ်းခြင်းမအေးချမ်းခြင်းဆိုတာဘုလို့ပုံမှာပဲလို့ပြီးပါပါဘုရားဒီအောင်နေနိုင်ရေးပါပါဆိုတဲ့အသိကလေးနဲ့စတဲ့သဘောအေးသည်ချက်အေးအောင်စင်ကြယ်သည်လည်းစင်ကြယ်ပါပြောရင်ဆိုရင်တတိယရည်ကဘာဆိုတတိယကဦးလေးဘယ်လိုဒီခံလို့မှာဒီနေရာမှာဒီတဲ့အစင်ပြင်းပြီးတည်နေတဲ့ဆိုသူပြောနေတဲ့အတန်လေးတွေကြားတဲ့အတန်လေးနားဆိုင်တဲ့ဩဖြစ်ဒီကောင်ကြာပြီပြန်ကြာပြီပြန်ပြန်ကိုကိုစိတ်တန်လေးတန်လေးတန်ပါလေ။ပြန်ပြန်ပါလေ။ဘာဖတ်တယ်။အာမေန်ပါ။ဘာကောင်းဆုံးရှိ။အာမေန်ပါ။ဒါစိတ်ဆူးစရာပါလား။အာမေန်ပါ။မကျေနပ်စရာ။အာမေန်ပါ။ကျေနပ်စရာ။အာမေန်ပါ။ဖြေ။ဖြေ။ဘာနာနေတာကော။ကာယဝုမကာယဝုနာလား။တရားသိဖို့နာ။တရားသိဖို့နာ။အလုံးမထားကြတရားအသိလေးတွေပဲအတန်လေးတွေရောရှင်းရလားရှင်းပါပါဘုရားအဲ့တော့ဘာစင်ကြရအောင်စိတ်စင်ကြရအောင်ပါဘုရားဒီကဒီကစိတ်စင်ကြရအောင်ဒီကစိတ်စင်ကြရအောင်ဘုရားလည်းတော့လည်းတော့ဦးကလည်းတော့ပါဒီကြွားရောက်လာကြတဲ့ဒီမှာတော့တော်တယ်အားလုံးဟောကြားပြတာဆုဆုံးပါတဲ့နေရာမှာကာယကဝစီကမနောကသူတော်ကောင်းတို့နေတဲ့အပြစ်သဆုံးပြာများပြုခဲ့ရှင်စဉ်တို့ပေါ်မှာဒီခံဘုလိုပါဘုရားဒီလားစင်ကြယ်အောင်လုပ်ရပါလားဘုရားဒီလားစင်ကြယ်အောင်လုပ်မိလားဘုရားရှင်ကလည်းရှင်ရတာအကျွေးလေးဘုလိုနိုင်လားဘုလိုနိုင်လို့ပြောရပြောတော့ဘောပါလားနော်ဟမ်သူတော်ကောင်းတို့ကလည်းဦးစဉ်တို့ပေါ်မှာကာယကဝစီကမနောကပြည့်စုံပြာကျူးလွန်ထားခဲ့ရင်ဥစဉ်နဲ့တကွာသာသနာပြုပြီးတော့နောက်တော့အားလုံးကအကျွေးမဲ့အိက္ခဖွင့်ရတယ်မှန်ပါပါဘုရား
ဒီလိုကျက်ကလို့ဆိုကားနိုင်ပါလေ။ရှင်းသလား။ဒီအဲ့ဒါဘာဖြစ်လို့လဲဆိုတော့နောက်ကဇွိမတင်ရင်တော့။ဟမ်။ဇွိရှင်းအောင်ဆိုတော့သီလလည်းရှင်းရမယ်။စိတ်လည်းရှင်းရမယ်။ညနောက်ကဘာဇွိနေကြလဲ။ဘာဆိုတော့ကျန်တော့ရှင်းလာပြီ။ဒီမှာသူရှိလို့ကိုရုပ်မှာမိုးတဲ့နေတဲ့ကိုစားတဲ့ချွတ်နေဝတ်နေတဲ့ဓွားတွေနဲ့ဆွေကျွေးနေတဲ့ဆွေရောက်လာ။ဘူးလာစားတာ။ရှင်းလာ။ရှင်းလာ။ဒီလိုဒုက္ခပဲ။ဒီလိုနဲ့ပြည့်ပြည့်တော့ဘယ်လိုကြောက်လဲ။ရှင်းတယ်နော်။ဒီဒီပါတော့မှရှင်းတယ်။သဘောပါရဲ့လား။အဲ့တော့အဲ့ဒါဘာလုပ်တာလဲသီလဟာစင်ချင်အောင်ဆွေးကြောလိုက်ရှင်းရလားနောက်ပါစင်ချင်အောင်စိတ်ကိုတည်ငြိမ်နေမှတည်ငြိမ်မှုရှိမှအေးချမ်းမှုရှိမှန်ပါဗျာတည်ငြိမ်မှုရှိရင်အေးချမ်းမှုရှိပါဗျာရှင်းရလားရှင်းပါဗျာနောက်တစ်ခုကအရင်စင်ချင်ပါစင်ချင်အရင်စင်ဒီကြေကိုကြတော့ပြသူတော်ကောင်းတို့တန်တရားတစ်ခွေလုံးမှာအကောင်းဆုံးအကြောင်းကျိုးမှန်းမှန်မှန်သိရလားသိပါပါဘုရားမသိတာကအဲဒါကဉာဏ်လို့တာကအဲဒါကဝိဒါပစ္စယသိပါပါဘုရားသီလပစ္စယသိပါပါဉာဏ်ပစ္စယသိပါပါဘာသာဥပပစ္စယသိပါပါအာရယဏပစ္စယသိပါပါဘာသာပစ္စယသိပါပါဝိညာဏပစ္စယသိပါပါသဏပစ္စယသိပါပါဥပါဒနာပစ္စယသင်္ဃဝနပါဝိဒါရအကြောင်းဝိဒါရအကြောင်းသင်္ဃရအကြောင်းဝိညာဉ်သင်္ဃရအကြောင်းဝိညာဉ်အကြောင်းနာယုကအကြောင်းသာလယနာအကြောင်းသာတရအကြောင်းဝိဒါရအကြောင်းသနာရအကြောင်းဥပါဒရအကြောင်း
ရှင်းတယ်နော်ရှင်းပါဘူးဗျာဒီနေ့လည်းဒီနေ့ပြောရတာတော့တော်တော်ဝေးတယ်နော်ဟုတ်ပါဘူးဒါပြောတော့မှနာနာတရားနာညာနာပါဘူးဒီနေ့မမေ့နဲ့ဥပ္ပမေလာပြောလို့ရအခုခင်ဗျားတို့တရားနာပရိသတ်ကောင်မနေ့ကပရိသတ်တယ်ဟုတ်ပါဘူးဗျာဒီခဏနေ့ကပရိသတ်တယ်ဟုတ်ပါဘူးဗျာအခုဖြစ်စဉ်ရုပ်အခု၆ပတ်ထားတဲ့ကံရှာတော့ပြချာတော့မှန်ပါပါမျက်စိကမြင်မှုလေးတစ်ခုအတွက်ကံစိတ်ကူလို့အားရတော့ပါမှန်ပါပါရှိတော့ပါဘုရားဒီအတန်လေးတစ်တန်အတွက်တကန်မှန်ပါပါရှိတော့ပါဘုရားနောက်တစ်တန်နောက်တစ်တန်မှန်ပါပါနောက်တစ်တန်ဆိုနောက်တစ်တန်မှာ၆ပတ်ရောမှန်ပါပါဒီရှာလို့မှန်ပါပါအဲ့မနေ့ကလူဆိုတော့ရှိမရှိပါဘုရားဒီနေ့လူဆိုတော့ရှိပါဘုရားခုဖြစ်ပြီဟုတ်ပါဘူး။ဘာချိန်တတ်တယ်မချိန်တော့လို့ဆရာ။လို့ပါဘူးဗျာ။ရှင်းရလား။ရှင်းပါဗျာ။အဲ့တော့ယုတ်တရားမှန်မှန်ဖြစ်ပြီးရှင်းပါဗျာ။လို့တော့အလိုလိုဖြစ်လာတာလားအကြောင်းကြောင့်ဖြစ်လာတာလား။ရှင်းပါဗျာ။ဘုရားသခင်ကဖန်ဆင်းလိုက်တာလား။ဟုတ်ပါဗျာ။မြမာကြီးကပြုမြင်ပေးလိုက်တာလား။ဟုတ်ပါဗျာ။ဘဝနေပြီတဲ့မှန်ပါပါဗျာခုကုသလို့တင်ပြီးတယ်ဆိုတာနေပြီတင်ပြီးမှန်ပါပါဗျာအနေကတ်ရင်အနေကတ်ပါဗျာအနေနဲ့ဆိုရင်ဒါရေးကြည့်အနေကတ်ရင်ဒါကတော့အသေးပူနေမှန်ပါပါဗျာအနေကမှန်လို့တော့အသေးပူရအောင်လို့မှန်ပါပါဗျာရှင်းလားရှင်းပါပါဘုဘလို့သင်ရတယ်ဘာအနေကမှန်နေလို့တော့ချိန်ရွေးနေလိုက်မှန်ပါပါဗျာမှန်ပါပါရှင်းရှင်းပါပါဗျာရှင်းလားရှင်းလူကြီးတွေကပူနေကြတာဘာပူဘဝကူပါတော့ဘဝကူရတော့မှလုံးလုံးစင်တွေကိုသွားနေတာမှန်ပါဗျာရှင်းလားရှင်းပါဗျာဘဝကြလားရှင်းပါဗျာနေမမကျေပြဘလို့ရှိရမှာမသိတော့ရှားတယ်ကိုရအပြန်မိကိုလေးလို့တတ်ရှာတရားထိုင်ရင်မိကိုလက်ရှာတို့ဟာတကယ်ဒီကသဘောပေါက်ပြောမယ်လို့ကလည်းရှားတယ်နော်ခုမှကိုလေးဥမာဆရာတော်လည်းတွေ့တယ်ဘာလို့ရုပ်တော့မှလည်းလူဘိန်းတွေရောက်တဲ့ရနေတိုင်းကလုံးပေါ့ရောက်ရတော်ရုံမြို့ပါမကြံပြောကြချင်းပါအရှင်မြတ်တရားတော်ကိုရှင်းသွားတာဟုတ်တယ်မူယိုဆရာနဲ့မူယိုနဲ့တွေ့တာကွတ်တိဟာလူဘိန်းနဲ့လူဘိန်းဆရာနဲ့ဘုအဆင်ပြေလားရုပ်လည်းလူဘိန်းပဲတရားနဲ့တလုံးနားလဲအောင်မနဲ့ဇကုတ်စင်နဲ့ကြံနေကွယ်ကိုနားမလဲတဲ့စကားလည်းမပြောစင်မသိဘဲမတတ်ဘဲနဲ့တိအောင်တတ်အောင်ကားလည်းမလုပ်တော့ဘာလို့ဒီလိုလာပြောရှင်ပြပါဠိတော်นี่ဘယ်လောက်သိရဘယ်လောက်မှမသိဘယ်လောက်ကတော့ဘယ်လောက်ကရှင်ပြအဲ့လိုကြီးမပြောနဲ့တကယ်လို့ပြောတော့ပါပြီလို့အရှင်သေးမှာဟောသိမလားနဲ့မျိုးအရှင်ကြီးအောင်လာလို့လို့ပြောရှင်းလားသဘောပေါက်လားပါပါဘုရားသာသနာပြုဆိုတာဘယ်လိုလဲလို့ပြီးအောင်မလို့အောင်ပါပါဘယ်သူကုန်ဘူးတွေပိုက်ထားဘာမှအလုံးလုံးတဲ့လူတွေပြအောင်မလို့ရှင်းလားသာသနာတော်ဘယ်လိုထားမလဲငါသာသူများသူရဆုံးကိုစားတာငါဘယ်လိုကြည့်အောင်စားမလဲဒီလိုနားလဲအောင်ဒီလိုပြောမှဒီလိုပြောမှဆိုတော့တို့နားလဲအောင်ကိုယ်ရင်နားလဲအောင်ဟုတ်ပါတယ်မှန်ပါပါရှင်းလားရှင်းပါပါဘာသာတွေ့လဲဆိုတော့ဥစဉ်ကတွေ့သမလက်တွေ့ချက်တွေ့နေရတာခြေနဲ့တဲ့ပုံငယ်တော့ငယ်တော့ဆဲတော့ပြင်းတာလေအမေကပြောတယ်ခါရရှိအင်းကြီးเออแล้วเนี่ยบงนี้ก็บ่สิเออกูพูดไล่ล่ะครับน้าบ่เมียยังสิด้วยเลยเมียเบลโดดออกอย่าอัตตามันจะบงนี้ว่าจะกูตองเปียเปี่ยวเปียเออกูวาทนาบานะก็ก
အချင်းလေးဆိုလိုက်ခေတာလေးကြည့်လိုက်ခင်ဗျာများတယ်ပေါ့လေဒါလေးပဲလုပ်စင်တာစာလေးကြီးလိုက်ကာတန်စင်လေးရှာလိုက်ပေါ့ဒါမှယုတ်ဝါဒနာပါဏာတာပဲဆိုတော့တရားထိုင်တော့လည်းဒါလုပ်နေတာပဲဘာလို့လဲဘာတရားမလေးတရားထိုင်တာမတ်လို့ဆိုအချင်းကြီးနေစိတ်ကူးရင်းနေတာကိုယ်စိတ်ကြီးလေကိုကြပြားတဲ့ဘုံစက်နေတနာကြီးကပြင်းတော့ပြင်းနေတယ်နော်အဲ့တော့သူများဖြစ်ဖြစ်နေကိုမြင်ခြင်းနဲ့ဘယ်လိုတော့မြင်လဲမြင်နေတယ်တွေးလုံးလေးကလည်းตาရာပြီးတော့တွေးရတဲ့တွေးနေချင်းငါမဟုတ်သေးပါဘူးဖြစ်ဖြစ်ရှိပြောတာဘာလို့လျှောက်တွေးနေတာလဲတည့်ရတည့်ရပြီးတော့မှစိုးစိုးကကာယံလေးပြီးတော့မှကြပြားတဲ့ဘုံစက်နေတာအမှန်တိုင်းပြောရတယ်စိတ်ကူးရင်ဒီကြပြားစက်အဲ့တော့ရှေးကံရနောက်ကံရမိကံဒီလေးမှာပါတရိယာဝင်သွားတယ်။ဒါတရားတို့နေလေဘာတွေလျှောက်လို့နေတာလို့ဆိုတော့သောသောဒုတိယအယုံကရက်ပါရက်ကတော့ဘာကုနာတွေးနေတာဘာလို့ကာယံပြန်ဖန်မမိတော့အဲ့ဒီမှာစဉ်းစားတာဘာလို့အာလို့ဘယ်ရမင်းတော့စဉ်းစားရင်းနဲ့ဘာဖြစ်ပေါ်လဲရုံးမင်းသိခြင်းနဲ့ဖြစ်ဖြစ်ကဒါမဟုတ်ဘူးလားအဲ့လေလေသဘောပေါက်လားလားဒါကြီးတည့်ရဲ့တော့မဟုတ်ဘူးပေါ့ဝေးပဲနေပေါ့ဟုတ်နော်အဲ့ဒီမှာမှပြန်ပြီးတော့တရိယာလိုက်တဲ့ကကျွေးနေတဲ့စိတ်ကလေးနဲ့တရိယာတဲ့စိတ်ကလေးနဲ့ပြတ်ချင်တယ်ကျွေးနေစိတ်ကလေးပေါ်လာတယ်ဟုတ်ရှိတော့ဟုတ်ခုနကျွေးစိတ်ကလေးကရှိတော့ရှိတော့နော်ပေါ်ဆုံးမှပြောက်သွားတာပေါ့ပေါ်ကလေးကမရှိတော့ဘူးဆိုတာလေးကိုချင်းချင်းချင်းသဘောပေါက်လာတာအိုးပျော်လိုက်တယ်ဟုတ်ပါရဲ့ဟမ်ပြောလိုက်တာဆိုတော့ဘာဒီနေရာပြောမှချင်းတော့ဘူးပေါ့မှန်ပါပါသို့တော့ကိုယ်စိတ်ထဲမှာကိုနားလေချင်တာလေကိုသိချင်တာလေသိလဲပြောလိုက်တာဒီနေ့ဒီတရားလေးဟောနိုင်တာအဲ့ဒါလေးမှန်ပါပါเนาะကြံငယ်ဆက်နေလို့ဒါတော့ကိုညာတဲ့ကိုပေါ့မှန်ပါပါဒီနေရာဝီပါတဲ့လူတွေအများကြီးတချို့ကိုဆရာတော်တပါးကလည်းအရှင်မြတ်ဖြစ်ဖြစ်ကိုပြောတော့ဘာပြောတော့စိတ်ကူးရင်ဖြစ်ဖြစ်ဟုတ်တယ်လေကွာစိတ်ကူးရင်ကရတယ်ဖြစ်ဖြစ်ပဲမှန်ပါပါအဲ့တော့ဘေရဟနာဖြစ်သွားတဲ့နောက်ဆုံးဘုရားကစပြီးစိတ်ကိုရင်ဖြစ်ပြမပါပဲရတဲ့ကိုရောရှိငါစီလာပြောတယ်ဟုတ်ပါပါဘုရားရှင်းလားရှင်းပါဘုရားစိတ်ကိုပြီးခေါ်မယ်တရားနဲ့ပတ်သက်ရင်လူမှရှော့ပေးမှာပေါ့ဟုတ်ပါပါဘုရားသုတမယပညာစိတ်တမယပညာပြီးမှဘာဝနာမယပညာကိုသွားတယ်ကွာစိတ်တမယချော်လို့မယစေတံမြတ်ဆိုတာစေကုရင်လားမှန်ပါပါဘုရားရှင်းရှင်းပါပါဘုရားဘောပေါ့ပါပါပါဘုရားဒီလိုရှင်ဘုရားဆရာတော်ဘုရားကြီးဒါကြောင့်ပြောရှာမင်းတို့အလုတ်ချိန်နဲ့တွေးချိန်တခြားစီချရှင်းလားရှင်းပါဘုရားတရားနဲ့ပတ်သက်ပြီးတွေးရအောင်ပါခုနကပြောတဲ့ပညာနဲ့ရှင်းရှင်းရွေးရွေးဘာလို့ပါပါဘုရားဝိဇ္ဇာပစ္စယပညာပါအဲ့တော့ပစ္စယဆိုတာအဝိဇ္ဇာအကြောင်းခံပြီးတော့ဘယ်သူပေါ်လာပညာပါဟုတ်ပြီနော်ဒါပေမဲ့အဝိဇ္ဇာကအကြောင်းကနေသင်္ခါရဖြစ်လာတဲ့အဝိဇ္ဇာကရှိသေးသလားရှိပါဘူးအဝိဇ္ဇာမရှိမှသင်္ခါရပေါ်လာရှင်းလားပရိစ္ဆေသဘောမှာပရိစ္ဆေသဘောမှာပုံမမဟုတ်တာမဟုတ်ကြတဲ့ယာယီကြတဲ့လူပြောတာဟုတ်ပါဘူးဧကထနိယပရိစ္ဆေသဘောမှာနိလေးလေးရှိတယ်လည်းတော့ဒီနေ့များတော့စူးစမ်းမှတ်ပါဟုတ်ပါဘူးပရိစ္ဆေသဘောမှာနိလေးလေးရှိတယ်ဧကထနိဆိုတခုတော့တရားပေါ်လာရင်နောက်ကတရားတွေအကုန်လုံးမှာတတိတန်းလေးဆက်ပြီးတော့လိုက်တော့ဝိဇာပစ္စယဒီကရဘုရားဗရဏတိတက်သွားအဲ့ဒါဒီကထာနီရှင်းလားနော်ရှင်းပါပြီအဲ့တော့နာမတ္တနီဆိုတာကတခုနဲ့တခုကကင်းပြတ်နေဆက်ချင်းတော့ရှိတာထောက်မှတ်နေတာအကြောင်းတရားနဲ့ရှင်းရောနောက်တစ်ခုကအဘယဘာရဏီအဝိဇ္ဇာကသူ့နောက်ကသင်္ခါရလိုက်မှလိုက်ပါမလားလို့အဝိဇ္ဇာကစိုးရိမ်စိတ်မရှိဘူးမလားပါငါတော့မှသင်္ခါရလေးလာပါစေသင်္ခါရလေးဖြစ်ပါစေလို့အဝိဇ္ဇာကမရှိပါဘူးစိုးရိမ်စိတ်ရှိပါဗျာအဘယဘာရတခုနဲ့တခုကြောက်ကြခြင်းကင်းတယ်အဝိဇ္ဇာကသူ့အလုံးအဲ့ဒါဓမ္မဓမ္မဟဲ့အဝိဇ္ဇာကဘုလိုဘုလိုအဝိဇ္ဇာဆိုတာမလုပ်နဲ့အဝိဇ္ဇာဆိုတာမသိမသိခြင်းဟာအဝိဇ္ဇာရဲ့လုပ်ပြုလုပ်ခြင်းသင်္ခါရနဲ့သူဝင်ပါလားပါပါဗျာ
သူနဲ့ဆိုင်သလားဆိုင်ပါဘူးဘူဝဘူဝလည်းသူဖြစ်ဖြစ်ပြီးတော့သုံးပြတဲ့နေရာဘယ်သူအစားထိုးလာလဲတို့တရားနာအစားထိုးခြင်းဒီဝိဇ္ဇာအကြောင်းကင်းသလားဆိုတော့ခံယူလို့ဘာလဲဟင်သူကဆင်းရဲတဲ့အတွင်းနဲ့ခံယူလိုက်တော့ဆင်းရဲစရာဖြစ်သွားပါဘူး။ရည်စရာအတွင်းနဲ့ခံယူလိုက်တော့ရည်စရာဖြစ်သွား။တနာစရာသိလေးနဲ့ခံယူလိုက်တော့တနာစရာ။ဟောမသိလို့ပြောနေရှာတာ။ရှင်းရမရှင်းပါဘူး။ရှင်းပါရဲ့။သဘောပေါက်လား။ဒါပြီး1 day အောင်ပြောလိုက်တာလား1 day အောင်ပြောလိုက်လို့1 day သွားတာလား1 day တဲ့ဓာတ်ခါကြောင့်1 day သွား။ပြောနေတော့ဆိုင်ဆိုင်ပါဘုရားဒီပြောကြားလိုက်ရတဲ့သူကဝမ်းနေစရာဖြစ်သွားတာတော့မှန်မို့လားအဲကြောင်းနေကြောင်းပြောတော့ဆက်ဆက်နေတယ်ရှင်းလားဓမ္မသဘောမှာအဝိဇ္ဇာကသင်္ခါရဖြစ်ပါစေလို့သူကြောင်းကြားဆိုင်တယ်ဆိုင်ပါသင်္ခါရကလည်းဝိညာဉ်ဖြစ်ပါစေလို့ဆိုင်ပါသင်္ခါရအကြောင်းရှိလို့ဝိညာဉ်ဖြစ်လာတာဆိုတဲ့ရှင်းလားသင်္ခါရကရောဝိညာဉ်လို့ဝေထုတ်လိုက်တာမဟုတ်ဘူးဒီလိုလို့လေမှန်ပါပါဆက်တက်တဆက်ဆက်ဝင်းဝင်းထုတ်လာတာဆိုရင်တပ်ပနာဒိဋ္ဌိမှန်ပါပါဗျာဗာဒိဋ္ဌိမှန်ပါပါခြေနဲ့တလားလုံးလုံးကြီးပြတ်ရောက်နေတယ်ဆိုရင်ဟုတ်ပါပါဒါတော့ဝိညာဉ်ဖြစ်လာတာသင်္ခါရအကြောင်းကင်းသလားဆိုတော့မှန်ပါပါဒါတော့သင်္ခါရကဝင်းထုတ်လိုက်တာလားဆိုတော့မှန်ပါပါအကြောင်းတရားနဲ့အကြောင်းတရားပါဗျာရှင်းလားရှင်းပါပါဗျာတော့ပါပါဧဝံဓမ္မရံတိဒါဖြင့်အဝိဇ္ဇာပြီးရင်နောက်ကဝိညာဉ်လာလို့မရဘူးလားမရဘူးအဝိဇ္ဇာပြီးရင်သင်္ခါရပဲလာအဲ့ဒါဓမ္မလားမှန်ပါဗျာရှင်းပါရှင်းပါရဲ့ဗျာကြော်ချလို့မရပါဘူးရှင်းပြအဝိဇ္ဇာနေတော့သရမဏေတန်းကြော်လိုက်လို့မရဘူးလားမရပါဘူးအဝိဇ္ဇာပြီးရင်ဘယ်သူပဲလာရှင်းပါရဲ့ဗျာအဝိဇ္ဇာပစ္စယံရှင်းပါဒီလိုဟောတာအဲ့ဒါဧဝံဓမ္မရာရှင်းပါရှင်းပါဗျာဓမ္မကိုကြပြောင်းပြောင်းလုပ်လို့ရောမရပါဘူးဗျာရုပ်ကိုသွားပန်းဖို့ဆိုရင်ကံစေကုသပါဗျာသူ့ကြောင့်သိစားပြီးသားမရပါဘူးဗျာဘယ်ရောက်တာလဲချမတယ်ဝင်လာလို့မရပါဘူးဗျာမြန်မာကြီးကဖန်ဆင်းလိုက်မရပါဘူးဗျာဒီကလေးကဖန်ဆင်းလိုက်မရပါဘူးဗျာဘယ်ရောက်ရှင်းပါရှင်းပါဗျာကျောင်းကံစေကုသပါဗျာကံကျူပြီးကောင်းရင်ရုပ်ကလေးကလည်းကောင်းရှင်းတမ်းပြလို့ကြည်လေရှင်းပါရှင်းပါဗျာဆုံးမတော့တာချင်းပြီပေးတာချင်းပြီမှန်ပါပါဗျာတန်ကွာနော်မှန်ပါနောက်ဆက်စိတ်ကွာလေးဆက်ဆက်ပြန်ဆက်ပြန်နဲ့လောဘကြီးတယ်ပြန်ဘာလားဘာလားဘာလားနဲ့ချတော့တော့ခေါင်းကြီးကွက်စင်သဘောပါလားသဘောကကြီးတယ်ပြန်တော့ဆောင်းဆောင်းနဲ့နေတော့လားဆိုတော့ခါတဲ့အောက်ပိုင်းကလူဆွဲလို့ဝတ်ပြီရှင်းလားဘောဟာလောကကျတော့ဟိုချော်ကြဒီချော်ကြရေခိုင်လဲလဲချော်ကြညသဘောပါဗလားအေးလားစိတ်ကံစိတ်ဘူရူဟာဆောက်ပါထားတဲ့အကြောင်းသိတာပြီလားအဲ့ဒီထဲမှာတလင်းလုံးကြီးယူဆက်နေကြူတော့ပါဘူးဆက်ထားတာကိုရှောက်မိတာလားဘာတို့မင်္ဂလာသမရာဖြစ်တနေ့မျိုးကိုအင်္ဂါယူလုပ်လိုက်သဘောပါလားဒီလိုမခေါ်နဲ့ခေါ်လို့ခေါ်ဖို့အကုန်လုံးခေါ်လို့ခေါ်ပါဟမ်တနေ့နာနေ့တနေ့နာနေ့ဟောဘူးကွာဟမ်ဒီလိုလုပ်လိုက်ရေဆင်းအောင်ဖြန်းဆန်းဖြန်းပေါ့ရှင်းလားပြပါရဲ့အဲ့ဒါပြီးလာပဲအဲ့တော့တနေ့နာကကြားပြီးဒီရှင်းတဲ့လောရှုပ်ပြီးလေဘယ်သူမဲ့ထားတော့ဘယ်မအိတ်ဒီလိုပြောလိုက်ချင်တာဒီလိုဟမ်ငါဒီလိုဟိုခေါ်လို့လို့ပြောမြင်ဦးလားဒါသတ်မှတ်တာပါရစိတ်ကူးရင်ဟာတနေ့လာနေ့ကဘုရားကြားပိုင်ရတော့တနေ့လာနေ့ကဘုရားပြောတာရှင်းလားရှင်းပါဘုရားဘောပေါက်လားဘုမဟာဗဇာကြီးကဘောဒီဒီကျေကျေလျှောက်တော်နေတာဘယ်သူဘယ်လက်ခံနဲ့ဘယ်လိုရှင်းလဲခါပုံသားတွေလျှောက်လို့ကတရားကနရတိဟာမသိဘင်းလက်ကမြင်းရောထားလို့ဉာဏ်ဖြစ်လာဘူးလုံးလို့ရေလျှောက်တော့တာဟမ်
တော့ပါလားအဲ့ဒါကဘုရားလမ်းတည့်ရည်ရစ်တဲ့ကူကမဟုတ်နိုင်တော့ဘူးသူတရားကြဖို့စောင့်တယ်အဲ့တော့အရင်ကပုံသားပေးတဲ့ရှောင်းကြပုံသားတွေရှောင်းတော့ပုံသားတွေလည်းသူပုံသားနဲ့ပြည်ရည်အများကြီးပြောတာသာသမီပူဇော်ဖို့ရတဲ့နေ့လုံးကလွတ်တာရှားတယ်အဲ့တော့သူတို့အားရရဲ့လိုက်ပြီးတော့မှဘယ်နှက်ကတည်းဘယ်နှက်ကတည်းကျုပ်ဆိုပြီးလုပ်ကြတယ်ဆိုတော့ရစ်တရားကိုရမ်းမလာဖြစ်ဒီပုံသားပဲနှီးလိုက်ဟိုပဲနှီးလိုက်ဒီပဲနှီးလိုက်ဖြစ်ပြီးတော့မပြည့်ဘူးအဲ့တော့ဘယ်လိုလုပ်ရမလဲဆိုတော့ဥနေဝင်လက်ထက်ရောက်တော့ဘာဆလာလက်ထက်အာဘတ်ဂျက်ပြိမာရေတော့ဒီကရုံးလုပ်ပြီးအားမာရေရစ်ပတ်လဲမာရေဒါလေးပြောလိုက်ဧပြီ23ကျိုးကွာဆိုတော့ပုံသားတွေအကုန်လုံးအဲ့ရက်ကိုကျိုးနော်လက်ကတည်းကအကုန်လုံးအဲ့ရက်ကိုမမိပြီးအောင်ပုံလျှောက်တွေမေးကြည့်လိုက်တယ်ဆရာအဲ့ဒါတရားစာကပါလာတယ်လို့လည်းသိတာတရားစာလို့ဆိုလို့ပြောလိုက်ရတာကြားလားရှင်းလားရှင်းပါတယ်ခင်ဗျာဘောပေါ့လားဟုတ်ပါတယ်ခင်ဗျာအဲ့တော့သိထားမှာဘယ်ကလာလို့ဘာမှမသိဘူးရမ်းယုံတယ်ဟမ်အိမ်ဝိဘကြီးဘကြီးရဲ့တို့ဘကြီးရဲ့ကျွန်တော်တို့သိတယ်ကောင်ဟမ်ဘောပါလားဘောကသူ့ကိုဘာသာနိဗ္ဗာန်ကသူများအသက်သက်ခဲ့တဲ့အပြစ်ကြောင့်ဒီဘောကမိလောင်သေးလားမှန်ပါပါခင်ဗျာရှင်းလားအဲ့ဒါဘကြီးတသားကဒီထဲမှာသူတို့နွမ်းနေတာရှိတယ်ကိုကြီးချောဘယ်လိုခဏခဏပြောပေါ့နဂနာပြန်မလို့ကိုကြီးချောဖြတ်တိုက်ခင်ကြည့်ကောင်းလို့သားလေဒါပေဖိတ်ချုံနဲ့ဖာကောင်ဖြစ်တိုက်သူဘိုးဘွယ်တွေကဘုရားထေရသမားချက်သမားဥစ္စာသာသမီးတွေချက်သမားဖြစ်တဲ့နဲရနာဒါကဒါကအပြစ်ပြောစရာလားသူတို့ဘိုးဘွယ်တွေကချက်သမားချက်သမားရှင်းလားရှင်းပါတယ်ခင်ဗျာဗမာနတ်ကလည်းလိုက်ကြည့်တယ်တဲ့နတ်မှာကောင်းတာမရှိဘူးရေးလိုက်ပြတ်သွားတာဘောပါလားကောင်းတော့မင်းလုံးကြည့်လို့မှသူတော်ကောင်းတဲ့တကောင်တော့ပါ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 ခြေနဲ့တလားအဲ့တော့ဒီလူတွေလူရောမဖြစ်တာနဲ့နဲ့လေးခြေနဲ့ရှင်းပါလားအယူစင်ကြေဖို့ဒါလေးပါပါပါအကြောင်းတရားလဲကျိုးရပါအကြောင်းကောင်းပါကျိုးပါအဲ့တော့စိတ်ဘာကြောင့်ဖြစ်အာယုံနဲ့ဒွါနာမတိုက်တဲ့ဖြစ်ပုံကြီးပါပါပါစိတ်ဆိုတာအာယုံကိုသိခြင်းသဘောကြံ့ခြင်းသဘောအဲ့ဒါစိတ်ပဲပါပါပါရှင်းလားရှင်းပါပြီအဲ့ငါစိတ်ဒီပါဖြစ်နေမှာမဟုတ်ဘာမှမဟုတ်အဲ့အာယုံတော့ဆောင်းလိုက်ပြီပါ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 ရှင်းလားနော်ပါပါပါညာအိမ်ဟွာတွေ့လို့တော့ဒါတွေ့လို့ပြောဟွာချလို့ယူနေတာဘာမှမဟုတ်အာယုံနေပါပါပါဟင်ဘယ်အာယုံဖြူလို့ဘယ်အာယုံမှမဖြူဘူးကိုဓာတ်ခံကိုယူလို့ဖြူတဲ့ခြင်းရှင်းလားရှင်းပါပြီအလေးရောက်လို့ပေါ်လာလေဖြည်းရှင်းပါပြီဩရှင်းပါပြီဩလာဩရှားပြလိုက်အလေးရောက်ပြီလို့သာယောင်းနဲ့ကျုပ်စီကျုပ်စီဆက်နေဦးတော့ကြည့်လို့ရှင်းလားရှင်းပါပြီဟာအလောင်းကောင်းကြီးပေါ်လာလို့လေဩရှင်းပါပြီရှင်းနေသလားရှင်းပါပြီဟာကောင်းကြီးလာလာတော့ဖြည်းရှင်းပါပြီဟာစိတ်ပေါ်မဖြည်းရှင်းပါပြီညံနေတာရှင်းရှားလိုက်တော့ဖတ်လာကြရအောင်ရှင်းပါကျင်းရတယ်လားကျင်းရပါတယ်အာယုံတွေလိုက်လို့နောက်လိုက်လို့ပြောသလားအာယုံအာယုံကြောင်းပြည့်အောင်လုပ်လို့ပြောအာယုံကြောင်းပြည့်အောင်ပြောတာအာယုံဆိုတာအကောင်ပဲမရှိပါဘူးခင်ဗျာဘာလို့ကြောင်းဖြည့်ဖြည့်ဆိုတော့အဲ့ဒီစိတ်ကလေးတွေကစိတ်ပေါ်တိုင်းပေါ်တိုင်းကဘာနဲ့ဘာနဲ့တိုက်လဲအာယုံအာယုံဝတ်ပြပိုင်တာအာယုံပါဘုရားဒွါရအာယုံပါဘုရားအာယုံဒွါရဆိုတာယုတ်တရားကံစိတ်ဘုရားဟာတာတော့ပါတယ်အခုတော့ဘာကိုဖြစ်ကိုဖြစ်ပြီဟုတ်ကဲ့ရုပ်တော်မှာပြနေရင်စိတ်လည်းသိပါဘူးခင်ဗျာရှင်းပါပါဘာမြင်ပါဘာမြင်ပါဘုရားအကြောင်းရှိရင်အကြောင်းရှိပါဘုရားအကြောင်းရှိရင်အကြောင်းရှိပါဘုရားဘုရားတော်တော်အကြောင်းရှိရင်အကြောင်းရှိပါဘုရားအကြောင်းမရှိရင်အကြောင်းရှိပါဘုရားဘယ်တော့ဘဝနေပြီပါပါဘုရားဘယ်လိုလှုပ်ရှားလှုပ်လို့ခြင်တိုင်းမပေါက်ဘူးဘယ်လိုနှလုံးသွင်းအကြောင်းမပေါက်ဘူးအကြောင်းပါဘုရားလှုပ်တိုင်းအစဉ်ပြေနေရှင်းလားရှင်းပါပြီ။ဥကျတော့တလုံးနဲ့ဟုတ်လားပေါက်ပါလား။အကြောင်းပါပါ။အကြောင်းရှိလို့ပေါက်စရာအကြောင်းရှိလို့အကျိုးရှိတာ။ငါတစ်လုံးလုံးလို့လည်းမပေါက်ပါဘူး။အကြောင်းပါပါ။ဘုရားတရားမှမလူဘူးပဲနဲ့ပေါက်လိုက်လိမ့်မယ်အားကြီး။ရှင်းလား။ရှင်းပါပြီ။သဘောပေါက်ပါလား။ပေါက်ပါပြီ။ဘေးအကြောင်းကောင်းမှာအကျိုးပါပါ။အကြောင်းရှိမှာအကျိုးရှိပါပါ။အဲ့ဒါ
一路交戏产业比你舅妈烂不烂？是啊，一路交不起比舅舅，比舅老的都没人都来哦，那你都骗我交，谁都不给。几那个啦？江西，江西，江西，江苏的嘛，公公在那，那都是怕怕的啦。江西的，江边的，江边。我为咱的皮皮，为咱的皮皮，为咱南阳咱的发达，为咱的皮皮喽。为咱湖北咱的皮皮，咱的咱的咱的皮皮喽。江边的皮皮，苏北的皮皮，满地撒。哎，龙马，哪个？那么累，那么累吧？六秒钱，钱钱啊，钱的啊钱，没买就来退的，喏，哎，退掉了，得钱嘛，钱，得了吧，谁，得钱，啊有有。喏，李大爷，谁爷？哎呦喂，比着那个，刘妙琴，阿龙阿龙，我们都多阿蛮烦的呀，哎啦，刘妙琴，新鲜啊，哦，底下都底下都，刘妙琴，新鲜啊，不刘妙不认错啊，刘妙昂住了，刘妙昂住了，别安住，哎，大爷呀，把这啥，哎，刘哥这啥个落，行了。家里还有教书的家里也把这啥，好比家里看着把这啥，亲戚把这啥，哎，我们家里教教这啥，这老能教了，都看这啥，记得了，哎呦，记得不看，教干嘛？记得了，都看没有？我不是嘛？那我不是你，都看你都干嘛？那你都是你，记得不看呢？记得看，干没事，一边。还有呀，几种都看了，皮青，皮青，皮哪的？油皮哪的？油皮哪的？水皮哪的？水皮的。给么皮的都有？没有的。么皮的都干？没有的。你们还买么皮的不？没有的。皮皮的么皮的都？没有的。哪的？没有的。油皮皮？没有的。皮青了嘞？没有的。么皮青了嘞？没有的。你这几个都看了？没有的。现在是婚礼，没修边的嘞，对吗？嗯，修边的嘞，对吗？嗯，那得看修来干修来干，对吗？不，对不？你妈的，没修边的啊？嗯，那得说一声呀，我们来演他。没修理他，没管，没做管他。没修理他，修，修理他嘞，对付你管嘞，对付你，我没修理你管了嘞。没呀。现在，现在就没用啥。啥呀？没得用啥。没呀，没用啥，你自己不会管。对没？你没啥没得嘞。没修理他。哎，我看他妈妈记录记录看一遍。啥人？你看那古里古里的呀，人哦，老秀，古里别别的，不啥玩意儿。哎，怎么办啊？还得啥人做？哎呀，过半了。这个是哪个江边的？江西。江西。阿龙啊，皮皮哦。还得啥？第一个你呢？现在呢？这个是啥？农药病毒哈，不农药病毒嘞，啥也不啊？不让他提前。提前嘞？哎，我提前嘞，十年来着。哦，那有么时间接的呀？修修来呀，我做一点那欧来欧哈，嗯？哎呀，不来我欧哈，我来到咱们要叫郭导把他叫回来，嗯？是的啦，你也不来在欧哈。哎，欧雷雷欧哈，啊，呼叫了哈，不要了，别把那皮提来干。嗯，如果不要，别人会被他们给推走的。
ကလေးကိုပညာနဲ့ဆင်ကျင်ပြီးတော့အိုးဒိဋ္ဌိအယူလေးဆင်ကျင်တာတော့ဘယ်တော့အေးချမ်းရင်ရှေ့ဆက်ရှေ့ဆက်ပြီးလွတ်မြောက်သွားရင်ဒီတဲ့ပုံပြီးဖြေချမ်းတယ်အနာဂတ်ဒီသွားရင်ဘာမှအယုံကမကုန်နေကလွတ်မြောက်သွားပြီကာမတဏ္ဍာမရှိတော့ဘူးဆိုပို့ပြီးတော့ဖြေချမ်းပူရိယကာချီခြင်းနဲ့ဒုက္ခမရှိတော့ဘူးရှင်မလာပါဘူးဘောပါလားဘောပစ္စည်းတည်းစည်းလေးဝင်ရတဲ့ဒုက္ခရှိပါဘူး။ဒါရီသမီးတွေနဲ့တိုက်တိုက်ဝုန်းပျော်ရွှင်နေတဲ့ဒုက္ခရှိပါဘူး။အေးပါအေးပါဘသူမလာလို့လဲမဘူး။ဘသူရှိနေလို့လဲဝမ်းမလား။ကျင်းနေတယ်ကျင်းပါဘူး။အဖြေပြီးပါတော့။လုံးရောပွားတာလုံးရောပွားတာဘာမျိုးလဲလုံးပွားတာ။ဒီကနေ့တော့မလုံးရဘူး။လုံးရောလုံးအောင်လုပ်တယ်။ဘာလို့လဲ။ယောဂီရှင်တို့ဒါလေးတော့ကြဆိုပြီးမောင်းဖောက်နေပြီးတွားနေမှာတော့ဒါအတူတူတွားလွတ်အောင်မှာဆိုမှလက်ကရှိတာတော့ဘောပါလားတော့ပါဘုရားသခင်လာဝင်ပြီးလာနေတဲ့အတူတူတွားဘုရားလို့သူအိပ်ပြီးတော့ထိုင်တော့လည်းအတူတူထိုင်ပါလေဒါမှလည်းတခြားမလို့ဆိုကုလိုမြောက်ကိုတော်လို့မြောက်ကိုဟောလာပဲလွတ်လန်းမှာပါရှင်းလားရှင်းပါပါဘယ်နဲ့စုစုကိုရှင်းရတာတော့ပါလားဘယ်လိုပါလဲဘယ်သူမပြီးသေးလို့လားအရှုံးချင်းပုတ်ခတ်နေတာလွတ်အောင်လာပါလေဆိုမှဒါတော့ွက်ရှင်းတယ်နော်ရှင်းပါပါဒီလိုကပညာသာမီးတဲ့ပြေလို့ပြောရတော့ပါရဲ့လားအားလုံးကတကယ်တော့သူ့အကြောင်းနဲ့သူ့သဘောသူ့ဆောင်နေတာကိုယ်နဲ့ဆိုင်ပါဆက်ပါဗျာလွတ်အောင်ပါပါဗျာခြေနဲ့ကဲလားခြေနဲ့ပါဗျာကျောင်းတရားနဲ့ကျောင်းတရားခြေခြေခြေဘာသက်သာဘုရားသက်သာခြေနဲ့ကဲလားခြေနဲ့ပါဗျာအဲ့လိုကပမ္မံကံတိခါနဲ့ပုဂ္ဂိုလ်ဒီဘုံမှာတာယာရင်တမရှင်တသက်ရှင်ဆွဲလာနေလာအောင်လာပါဗျာကျောင်းတော်ကြီးဥပဒေနဲ့ဖြတ်ခနဲ့ကိုဟာလို့ပြီးกว่าတော့အေးချမ်းပါအဲ့ဒီအေးချမ်းသွားတာလေးကိုပညာနဲ့ဆင်ခြင်ပြီးတော့အေးတဲ့အေးပါအေးတဲ့အေးပါအဲ့လိုဘုရားရဟန္တာဘုရားများအားပါလို့နေလို့ဆိုဘလောက်တမပါအာရုံပြုအေးအောင်နေလိုက်ရှင်းရလားရှင်းပါဗျာဘောပေါ့လားဟုတ်ပါဗျာဒါကတို့လုံနေတဲ့အလုပ်ကြီးလဲပတ်ကြောင်းမှလွတ်မြောက်ကြောင်းလွတ်မြောက်ကြောင်းဘုလောင်ကြောင်းမှအေးချမ်းကြောင်းအေးပါဗျာအေးအောင်နေပါအေးပါဗျာရှင်ပါဗျာ။ရောင်မီမ။အေးပါဗျာ။ကုသလာတွေကုသလာတွေကြောက်ကုသလာ။ဘူဓာခံရှိလို့ပြောတာ။ရှင်ပါဗျာ။ဒီနေ့ကလည်းရှင်ပါဗျာ။ဘယ်တရားကြီးကြီးဖြစ်ပြီးရင်ရှင်ပါဗျာ။မြင်ပါ။မြင်ပါဗျာ။အဲ့ဒီမှာပုဂ္ဂိုလ်သတ္တဝါပါပါ။ပါပါဗျာ။ယောက်ျားမိတ်မှပါပါ။ပါပါဗျာ။ဘယ်ရှိတာယုတ်တမန်နဲ့ညာမ။အဒီနေ့ဆရာအောင်ပြောအကြောင်းတရားနဲ့ရှင်ပါဗျာ။အကြောင်းကိုငါလို့ခေါ်မယ်။ဟုတ်ပါဗျာ။အကျိုးအောင်လား။ဟုတ်ပါဗျာ။ဒီမှာကိုပိုင်။ဟုတ်ပါဗျာ။ဒါပေမဲ့ဘာလေးရှင်းညာ။ကျင်းတယ်လားဟာလာနဲ့ဒီလိုများငါမလို့ကျွန်တော်ရှင်းရလားရှင်းပါဗျာကျေရောကျေရလားရှင်းပါဗျာအနေတ္တမအနေတ္တမအနေမမအနေမမဟာလို့သဘောကျတယ်နော်ရှင်းပါဗျာဒါကသူများအကူနေရပါလားကိုယ့်အကူလွတ်မြောက်ပါလားဖြစ်ပါစေကြောင်းသီလစေရာနေစေရာသုံးစေရာနေလွတ်မြောက်ရောက်စင်းတဲ့ကြိုးစားပြီးတော့သာသနာတော်ရဲ့ကျေးဇူးမိဘကျေးဇူးဆရာကျေးဇူးရိတ်တာကျေးဇူးဆက်ကြပါဘုရားမှန်ပါပါဘုရားဒီနေ့ကလည်းဒီနေ့ကလည်းပရိသာပရိသာနေနေဘယ်ရှိကြည့်ပါမကြည့်ကြည့်ဖြစ်ပြီးတော့ဘာဖြစ်စာဘုရားဖြစ်စာသိတဲ့ဉာဏ်ကဘုရားဖြစ်စာသိတာကဘုရားဖြစ်စာနောက်ကနာမလာတာကဘုရားဖြစ်စာဖြစ်စာမနေချင်တာဒီကေလို့သာရည်ကြံရွယ်နဲ့ကြိုက်ပါလားလေသံဃာဝတ်ကင်းကလုတ်ကင်းနိုင်မှာဖြစ်တဲ့အတွက်ဗမေကလေးရောမပေါ်စားတော်သတိမရှင်းတော့ဆွေးလုံးလာလက်ကင်ထားပြီးတော့ဒီနေ့ကစပြီးတော့အနေတတ်အောင်ကြိုးစားကြပါစို့လို့တိုက်တွန်းရင်းနဲ့ဒါကြောင့်ကိုသာသနာ့ဘုရားကိုပြည့်တံပို့ပါမယ်ပြည့်တံပို့ပြီးရည်စ
တခြားမြတ်ဝင်နော်ဘုရားဘုရားတော်တို့ဤတော်တို့ဤ
ကောင်းမှုအဖို့ကိုမျော်လင့်တောင်းတမျော်လင့်တောင်းတဆောင်းဆန်းလျက်ရှိသောဆောင်းဆန်းလျက်ရှိသောဘဝဆက်ဆဲဘဝဆက်ဆဲကျော်ဆက်ခဲ့ကြသောကျော်ဆက်ခဲ့ကြသောဘုဟောင်းဘဝဟောင်းဘဝဟောင်းဤဟောင်းဖဟောင်းဤဟောင်းဖဟောင်းသင်မျိုးမိတ်ဆွေတို့နှင့်သင်မျိုးမိတ်ဆွေတို့နှင့်ကိုယ်ဆောင်နှင့်ကိုယ်ဆောင်နှင့်ဤဆောင်နှင့်ဤဆောင်နှင့်ရက်ွက်ဆောင်နှင့်ညွနေဆောင်နှံညွနေဆောင်နှံတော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 ဆောင်နှံမြစ်ဆောင်နှံမြစ်ဆောင်နှံယုတ်ခစုယုတ်ခစုဘုံမစုဘုံမစုဘာဂတစုဘာဂတစုသမာတိဝသမာတိဝနတ်မြတ်၎င်းနတ်မြတ်၎င်းနတ်အပေါင်းတို့အား၎င်းနတ်အပေါင်းတို့အား၎င်းသာသနာတော်အားသာသနာတော်အားသောင်းလျှောက်ကုန်သောသောင်းလျှောက်ကုန်သောသံဃာတော်ရှင်မြတ်များနဲ့တကွာရှင်မြတ်များနဲ့တကွာဒုဏ္ဏများစွာဒုဏ္ဏများစွာသတ္တဝါတို့အား၎င်းသတ္တဝါတို့အား၎င်းသတ္တုတနည်းသတ္တုတနည်းဉာဏ်မင်းအား၎င်းဉာဏ်မင်းအား၎င်းသုံးသတ္တဘုံ၌သုံးသတ္တဘုံ၌ခင်လီကျက်ဆန့်ခင်လီကျက်ဆန့်ဤသွားကြလုံးသောဤသွားကြလုံးသောဝိနည်းယဝိနည်းယဒုက္ခိတာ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 သတ္တဝါဘောင်းတို့အားသတ္တဝါဘောင်းတို့အားကုသိုလ်အမြတ်ကုသိုလ်အမြတ်ဤဝေကပါကုန်၏ဤဝေကပါကုန်၏ကုသိုလ်သတ္တဝါဘောင်းတို့သည်ကုသိုလ်သတ္တဝါဘောင်းတို့သည်ယာတိတော်တို့နှင့်ယာတိတော်တို့နှင့်ဘောင်းမှုအဖို့ကိုဘောင်းမှုအဖို့ကိုသတ္တုထမြတ်သတ္တုထမြတ်အမြတ်ရကြ၏အမြတ်ရကြ၏ကိုစိတ်နှပြာကိုစိတ်နှပြာဈာန်မှာဈာန်မှာသံသာစွာနှင့်သံသာစွာနှင့်သစ္စာဉာဏ်လင်းသစ္စာဉာဏ်လင်းဖွင့်လင်းပါစေတည်းဖွင့်လင်းပါစေတည်းကုသိုလ်အမြတ်အမြတ်အမြတ်ဉာဏ်ဘုရားပြုအပ်ခဲ့သောဓမ္မဒေသနာယကုသိုလ်ကောင်းမှုအစွန်းစွန်းတဲ့ကွာဒါနသီလဘာဝနာကောင်းမှုအပြာပြာတို့အားယနေ့ကြွလာယောဂီကိုယ်တော်စင်ပေါင်းတို့တဲ့ကွာတရားဝိညာဉ်အဘိတ်ပင်တတ်သူတမ်းမြေသူနောက်ဆက်ကန့်ကွက်သူသာသနာတော်အားပျက်စီးအောင်ကြံဆောင်သူအပေါင်းတို့အားအစထားယူသုံးဆက်တဘုံကျင်လည်ကြကုန်သောသုခိတဒုက္ခိတသတ္တဝါအပေါင်းတို့အားကုသိုလ်အမြတ်ပေးဝေငါပါကိုယ်၏တို့သောသတ္တဝါပေါင်းတို့သည်ကုသိုလ်ဖို့ကိုအမြရကြသည်ဖြစ်၏မသူတော်တရားဘေးမသူတော်အမြားဘေးမှအမြန်ဆုံးကင်းဝေးလွတ်မြောက်နိုင်ကြပါစေကုန်သည်